မာရီပြောက်ဖို့အတွက်ဘိုင်ယိုအောလ်ကိုကျွန်မသုံးခဲ့တယ်။အခုတော့ဘိုင်ယိုအောလ်ကိုတစ်ခုလုံးနှံလင်းတယ်။အခုမှပထမဆုံးဒီပလင်းကုံရုံမှရှိသေးတယ်။အကျိုးရလဒ်ကကျွန်မကိုအရန်ကိုပြောရှင်စေပါတယ်။တိုင်းမဲ့ဟိုမြတ်သူမွေးနေ့ကိုတမရစ်တိလို့ပဲတမရစ်ရပါဆိုတော့မြတ်သူပွဲတွေရလို့ဟိုမွေးနေ့မှာကွာမြတ်သူထူခဲ့ပြီးထူလာတော့မရှိဘူးပေါ့နော်ကိုအစဉ်ပြေတဲ့အခါကိုတက်နိုင်တဲ့အခါသူများအေးလိုတဲ့အခါမှာကိုတူလိုက်တာမျိုးတွေကို့မှာရှိရဆိုတဲ့အခါကျတော့အဲ့လိုကြီးမွေးနေ့မှာတကူတကာကြီးတော့ဘာမှမလုပ်ဖြစ်ဘူးပေါ့ဆိုတော့မြတ်သူပြင်စင်းစားရှိရပေါ့နော်ဘာလဲဆိုတော့ဘာဆိုတော့မြတ်သူမွေးနေ့မှာအဲ့လိုအများကြီးနဲ့လောက်လိုက်ပြီးတော့နောင်နဲ့နောင်နဲ့တွေကြာတဲ့အခါအဲ့လိုလူအများကြီးနဲ့မလုံနိုင်ခဲ့ရင်ခံစားရမှာမြတ်သူကိုယ်တိုင်ပဲဆိုတော့မြတ်သူကို့အဖူကိုမယူတော့ဘူးလို့စဉ်းစားလိုက်တယ်ရှင့်ဆိုတော့မြတ်သူမွေးနေ့ကတမန်ရည်ဒီလိုတရက်လိုပဲမြတ်သူလှူနိုင်ချင်လှူမဲ့သွားချင်သွားမယ်ဒါပေမဲ့မွေးနေ့မလို့ထွေထိုးပြီးလုပ်မယ်လို့မြတ်သူမစဉ်းစားတော့ဘူးနောက်လည်းလို့မစဉ်းစားလို့ထားထားလိုက်တယ်ဆိုတော့မြတ်သူဒီချိန်မှာတော့အများကြီးရှိနေနိုင်တယ်တစ်ချိန်ချိန်ကြာရင်ကို့နာမှာဘယ်သူမှမရှိတော့ရင်ဟိုမတ်တင်စားမတို့ချင်းနေရလို့ပေါ့နော်အဲ့စီအောင်ကြားဘူးရယ်မလားသူမွေးနေ့မှာသူဘာသူမှမရှိကြအောင်ဆိုတော့အဲ့လိုမျိုးဖြစ်လာမယ်မြတ်သူမခံစားချင်ဒီချိန်မှလည်းအကုတ်တယောက်တည်းပဲနေမယ်လို့ကျွန်တော်စဉ်းစားလိုက်တယ်အဲ့ဒါကြောင့်မပါမတူတော့ဘူးအတွေ့အကြုံတွေနဲ့ခံစားမှုတွေနဲ့ပေါင်းပြီးကိုယ့်ရဲ့နေထိုင်မှုကလည်းပြောင်းလဲသွားတယ်အဲ့ရင်းချက်မှုကလည်းပြည့်ပြောင်းလဲလာတယ်ကိုယ့်ကိုယ်ပိုချစ်တတ်လာတယ်အဲ့တော့မနေပါဘူးချစ်ရလည်းမလုပ်ပါနဲ့ဒီမှာသူများလည်းတသားမီးလေးယူအောင်ပါပေါ့အတားဒီတမိုင်း